ရိုက်နော် ကဲပြည့်တဲ့ယူမျိုးလုံးပိတ်ပြီးရင်ပြတယ် ကူဒီကဖောက်နာကြတော့တရုတ်နေကကြတော့ဝါဆန်ဆွေအင်္ဂလိပ်နေကကြတော့ baby 3တပည့်ကျော်ကထူးထူးခြားခြားပလိုက်ပေါက်ပေါက်လာဆိုတော့ပထမဆုံးပလိုက်ပေါက်ပေါက်သူကကြတော့ကိုကလည်းဗလား2990ကို1900နဲ့2118ကျင်းနဲ့ချတာဆိုတော့သူကဈေးသက်တာတယ်သူပြောပုံ1900ဆို2000ပဲထားပါတော့လေအဲ့ဒါနဲ့ရလာတာသူကတော့တန်နေကိုကတော့တန်နေလို့မထင်ဘူးအမှန်တိုင်းပြောတာဒါပေမဲ့သူကဒီထဲမှာ တန်နေဆိုဒီ box ကဒါဘယ်လောက်ပါဆန်လဲသိရှိတယ်ပါဆန် လို့ပါဆန် ဒီ size အီပဲစားနေပါလဲဆိုတော့ပါဆန်နေ စင်တီမီတာတွေပါတယ်နော်လို့လားအကုန်လုံးတရုတ်စာတွေပဲဆိုတော့မို့ ဖတ်တယ် ဟိုမေယောဟောကာရီမစင်ဟောကာရနိုင်နားမလဲ ဒီဘက်မှာဆမရုပ်ရွေး ဟဲဒီမှာရုပ်ကသူကလည်းကိုယ်စိတ်မရှိဘူးနေရောဒီကသူရဲ့ all style ဆိုရင်သူရေးတာမလားဒီမှာသူက secret ပါတယ်အဲ့ဒီ secret ဘာလဲမသိဘူးလောလောဆယ်ကိုကဒီမှာရှိနေ2 4 6 8 10ကောင်အဲ့10ကောင်လည်းဘာတွေမှလည်းမသိဘူးဒါပေမဲ့လို့ဘာရွေးခိုင်းလဲဘာကြိုက်လဲတို့ပြောတော့သူကအခုလောလောဆယ်3ခုရွေးထားတယ်ဒီကောင်လေးရဲ့ဒီကောင်လေးရဲ့ဒီကောင်လေးရဲ့အဲ့ဒီ3ခုပေါ့နော်အဲ့3ခုပါလို့ရှိရင်တော့ ပြောရမှာပါ happy ပေါ့နော် happy ဆွဲရတယ် ဟုတ်ကဲ့ဆုံး ဒါပေမဲ့ချစ်ရဟိုဖြစ်သွားလို့ သူမှရမပါဘူးပေါ့ပြောရမလို့ ညီမလိုပဲဖောက်လိုက်တော့ ညီမလိုပဲဖောက်လိုက်ပြီနော် တို့ဘလိုင်းပေါက်ပေးဖောက်တယ်တို့ဘလိုင်းပေါက်တယ်သူပဲဖောက်တယ် ဟုတ်ခဲပြီးတာ ခဲပြီးတာလားနာမ ကျမအားကုန်ပါဆိုလို့ လောက်ပါမကြည့်ရသေးမကြည့်ရသေးငါမကြည့်ဘူးနော်မကြည့်ဘူးနော်မကြည့်လေ မကြည့်ကိုရရင်ပြကြလိုက်ဟောအိတ်ကရင်ပါပါလေ ပရိတ်တက်ယူနေကြလားဟောအိတ်ကြီး အိတ်လောဆယ်အိတ်ကရင်ပါပါ အိတ်ကိုကန်ကြီး အဲ့တော့ဘူးမကြည့်နဲ့အဲ့ဒါကပ်ပါတယ်ကပ် ဟောလို့ဒီနားမှာကတ်တယ် ကပ်ဒီထဲမှာ ချစ်တော့ချစ်တယ်လေးနော် ကိုဒီထဲမှာကပ် ဟောအေးကပ်ပါ အဲ့ကတ်ကအ လော ရာ ဆယ်တိတ်နေနော် အဲ့ဒီကတ်ကအရာ တော့တယ်ဘာကောင်လဲဆိုတဲ့ဟာ အိုးချစ်အောင်မြင်သွားပြီ ကိုရမပြောနဲ့လေမပြောနဲ့တော့ပါစံ ဘောသူတို့ကအဲ့လိုမျိုးပြောတာအကောင်ဆိုလို့ရှိရင်ဒီအယုတ်ဒီ size ဆိုရင် 100% လို့ တူတယ်ပေါ့ 300% လို့100% လို့ တူတယ်ပေါ့ ကဲလို့ကဲမမနှိုက်လိုက်တော့မမနှိုက်လိုက်တော့ အော်သူကကိုပေါ့ခဲ ကိုကြီးကတိတ်လေးနေရမှာလေ ကိုလေးတက်တက်ပဲနေတယ် ကိုပေါ့နိုင်ရ ကိုလေးတက်တက်လေးပဲနေတယ် ဘာတော့ဘာစင်ရဘူးလားတမီးလည်းမရှိရတယ်တမီးလည်းမရှိရတယ် ဘာလို့လဲ ဘာဆောင်းလေမ အဲ့ ဆော ဒါ င်း သူပိုက်တဲ့ဟာကြီးမဟုတ်တော့ မဟုတ် ဟဲ့တရားပြရပါလား စမတို့လို့ရိုက်လေ ချစ်တော့လား ဟုတ်တယ် ဘာလို့လဲ ပန်းရောင်ကောင် ပန်းအောင်ကောင်း ပန်းရောင်ကောပြီ ချစ်လိမ္မော်အောင်လိုချင်တာဟုတ်တယ်မလား ပန်းရောင်ကော ချစ်တယ်လို့ချစ်တယ်လို့ ဒီပန်းရောင်2ရောင်ရှိတယ် ဒီပန်းရောင် ဟုတ်တယ်ချစ်လို့ရင်လည်းကောင်းမယ်ဟုတ်တယ်လေ မဟုတ်လေ မဟုတ်ရိုင်းမကွဲပါဘူးလေပန်းအောင်လိုရင်လည်းပန်းအောင်ရပါဆိုကတိ ဤနေ ဒါပေမဲ့ထဲမှာညိုလေးပါပဲဆက် ချစ်တယ် ဤရရှိဤရ ဝါ ရှိ ဝါလေးချွေဝါလေး ဤရရှိမှာတော့ ပြန်ဖြီးလို့ရတယ် တော်တော်ချစ်တယ် ဒီမှာလေတချွတ်လို့ရတယ် အယုတ်ချွတ်လို့ရလားချွတ်လို့ရအော်အမေ မချွတ်ကြည့်ရတယ်ဒီမှာ ချမ်းအောင်ဝင် ဒီမှာလေ အိုး ဒါလေးကတော့ချစ်တယ်ဂျိုလေးနဲ့ အိုး အဲတမင်ဂျိုလေးနဲ့ချစ်စရာလေ ခဝိုင်းရ ဒီမှာ ခဝိုင်းအမေ တော်တော်လာ ကျမမလုပ်တယ်နော် ဆောင်းနေ ချစ်တော်လာနော် တန်နေစမ်းမဒါတကယ်ရောင်းဒီမှာ3-4တောင်ရှိရတာ ပြန်အောင် တူကိုရ မဟုတ်လေပြန်ဘာလို့ပြန်ရောင်းမှာ baby my home welcome to my home ဤရရှိ ဒီမှာဒါ ဤရရှိချစ်တယ်လေ အိုးအိုး ကလေး ကြောင်းဆုံးကုန် လေးတော့ငိုတော့ပါကလေးတော့ငိုတော့ပါ အဲ့လိုထိန်းတာကျွမ်းတာ โอเคအဲ့လေးပေါက်သွားပြီပေါ့နော် bye ကဲလူညာလေးရ